ဟုတ်ကဲ့လောကမင်္ဂလာပါစတူဒီယိုဗျူကနေပြန်လည်ကြိုဆိုလိုက်ရပါတယ်ဒီနေ့ကကစားခဲ့တဲ့ Southampton ကို 0-3 နဲ့9နဲ့ United ကပွဲမှာဒီလိုဒါတော့ဟာမိနစ်30လောက်ထိတော်တော်ရုန်းကန်ခဲ့ရတယ်ပယ်နတီပဲပေးလိုက်ရတယ်ပေါ့အဲ့ဒါဘာကြောင့်လဲအဲကျွန်တော်မြင်တာလေးပြမယ်နော်အဲဒီလုံးမှာဆိုရင်ဟိုဒီကိုဒါလော့နဲ့ဟိုဘက်တောင်မန်ကစားသမား Dublin နဲ့တူတယ်သူနဲ့1v1 တွေ့နေပါတော့အဲ့အချိန်မှာဒီကောဒါလောရဲ့နောက်မှာကာဘာပေးမဲ့လူကူညီပေးမဲ့လူမရှိဘူးအဲ့တော့ professional winger တယောက်ကကြော်ဖြတ်မယ်ဆိုရင်ကာဘာဟိုကူညီပေးမဲ့သူမရှိဘဲနဲ့နောက်ပြန်ပြီးတော့လိုက်ရတာအဆင်မပြေဘူးလीနော်နောက်ထပ်ပြမယ်ဒါကနောက်တစ်လုံးဒီတစ်လုံးမှာတော့ Rashford တော့လိုက်နေတယ်ဒါပေမဲ့သူ့ရဲ့ပြေးလမ်းကြောင်းထဲမှာကာဘာမရှိပြောချင်တာ Lindy Lisandro Martinez ကအရင်ဝေးနေတယ်နောက်မှာနောက်ထပ်ပြမယ်ဒီတလုံးမှာဆိုရင် Southampton ကပေးလိုက်တဲ့ long through ball ကအဲ long through ball ကိုဒါလောက်နဲ့တစ်ဖက်တောင်းမယ်ကစားသမားရှင်လိုက်နေတဲ့အချိန်မှာဘယ်သူမှကိုပေးဖို့အတွက်ကိုဒါလောက်နာကိုလိုက်မလာဘူးအဲ့ဒါကိုကတ်ဘက်လုပ်ပြီးတော့ပြန်ကန်ခံလိုက်ရတဲ့အလုံးကဦးနာလာကပုတ်လိုက်နိုင်တယ်ပေါ့နော်ပုတ်လိုက်နိုင်တာလား delete ဖြတ်လိုက်တာလားတော့မသိဘူးဒါပေမဲ့ running နေ open net ကြီးဖြစ်သွားတယ်ဗျာဆိုလိုတာအမှဒါလောက်เนี่ยရှင်ลุเนี่ยเฉยๆเนาะมาคาบาไปแมะโหลิซันโดรมาร์ติเนสဖြစ်စီเอริซินဖြစ်စီตะซงเดียวปอนเนาะเปลี่ยนลาพี่กูไปแมะกูไปยะแมะเอเรียอีอ่ะอเจยอยู่เว้ยดูมาไล่มะล่ะอ๋อครับสโลราโปรเฟชชั่นแนลวินกาจินส่งนี่ในเฉยๆมาตะจิงหมอตะจิงอเจอคันไล่อ่ะบีส่วนเนี่ย तू อ่ะกูฟิตแนลเลยเว้ยออกตัวยอดิกองงาရှင်ไล่ไหนกูขัดเลยสรแล้วဖြစ်တယ်อ้าวดิโลคาบาไม่ရှိแมะเนี่ยมะจาขณะจုံတွေ့နေอ่ะบีส่วนတဆိုရင်သူဖိအားဝင်လာတယ်ပေါ့နော်အဲ့အနေပြီးနောက်ဆုံးမှာပယ်နတီပေးလိုက်ရတယ်ပေါ့သူ area ဒဲအဝင်မှာဖောင်းလုံးလိုက်ပြီးပယ်နတီပေးလိုက်ရတယ်ပေါ့အဲဒါအဲ့ဒါကိုနောက်ပိုင်းတော့ပြန်ပြင်လိုက်နိုင်တယ်ပေါ့တကယ်ဖြစ်တဲ့ structure ကိုကျွန်တော်ပြောမယ်ဒီမှာအရန် individual ကောင်းတဲ့အဲအမတ်ဒီယာလို့ဟိုပိတ်ထားတာနောက်မှာ center back ကလည်းရန်ထားတယ်ဟိုသူ့ကို cover လုံးမှာ side back လည်းရှိတယ်နောက်မှာကွင်းလည်းတယောက်လည်းပြေးလာနေပြီဘယ်လိုကြောမလဲမဖြစ်နိုင်ဘူး professional တယောက်နေနဲ့အရန်ကောင်းမှဖြစ်နိုင်မှာဒါကတော့ဒုတိယပိုင်းမှာလွတ်သွားတဲ့အလုံးပေါ့နော်ဒီအလုံးကို dialog မိသွားတယ်ဒါပေမဲ့မမိခဲ့ရင်တော့ Lisandro Martinez ကအနားမှာရောက်နေပြီဆိုလိုတာကဗျာကူညီပေးဖို့လူလိုတယ်အဲ့ structure မျိုးဖြစ်သွားအောင်လို့ Southampton ကဖန်တီးလိုက်နိုင်တာလည်းဖြစ်နိုင်တယ်လို့ United defensive structure ရဲ့အမှားလည်းဖြစ်နိုင်တယ်အဲဒါပေမဲ့တော်သေးတယ်ပေါ့ဂိုးတော့မပေးလိုက်ဘူးဒါပေမဲ့အမှားကဘာကြောင့်မှားလဲအဲ dialogရန်ညံ့နေရလားဒါမှမဟုတ်ရင်ဒီ defensive structure ရဲ့အမှားလားဘယ်လိုထင်လဲ